ပြီးခဲ့တဲ့ AB လ24ရက်နေ့ကအင်းစိန်မြို့နယ်ကတိုင်းဒေသကြီးတွတ်တော်ကိုယ်စားလှယ်ဥဝေဖြိုးဟန်တင်သွင်းခဲ့တဲ့အများပြည်သူတည်ယူပို့ဆောင်ရေးစနစ်ကိုယခုတည်းပုံမကောင်းမွန်စေရေးနဲ့ထိရောက်တဲ့စီမင်းစည်းကမ်းများနဲ့အညီအရေးယူပေးဖို့တိုက်တွန်းကြောင်းအဆိုကိုတိုင်းဒေသကြီးတွတ်တော်မှာတွတ်တော်ကိုယ်စားလှယ်26ဦးတို့ကပါဝင်ဆွေးနွေးခဲ့ပြီးဒီနေ့အတည်ပြုလိုက်တာဖြစ်ပါတယ်။အဲ့ဒီအဆိုနဲ့ပတ်သက်ပြီးဒီနေ့ကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာရန်ကုန်တိုင်းအစိုးရအဖွဲ့ဝင်တက်စစ်စက်မှုလက်မှုနဲ့လမ်းမဆက်သွယ်ရေးဝန်ကြီးဌာနဝန်ကြီးဒေါ်နီလာကျော်ကလာရောက်ရှင်းလင်းခဲ့ပါတယ်။ဝန်ကြီးဒေါ်နီလာကျော်က YBS စနစ်ဟာတနစ်တာစီမံကိန်းဖြစ်တဲ့အတွက်ကြံရှိတဲ့လမ်းများမှာခီးသွွားပြည်သူတရက်လုံးကိုအကောင်းဆုံးဝန်ဆောင်မှုပေးနိုင်ဖို့အစွမ်းကုန်ကြိုးစားသွားမှာဖြစ်တယ်လို့ပြောပါတယ်။အစိုးရအနေနဲ့အများပြည်သူသိယူပို့ဆောင်ရေးစနစ်တစ်ခုဖြစ်တဲ့YBS စနစ်ကိုမအောင်မြအောင်ဖန်တီးတဲ့နိုင်ငံရေးပြောကအခက်ခဲများနဲ့ရင်ဆိုင်နေရတယ်လို့လည်းဝန်ကြီးကပြောပါတယ်။အခုဖြစ်နေတဲ့အခက်ခဲတွေမှာကျမတို့ကြုံတွေ့နေရတဲ့အခက်ခဲတွေမှာရိုးရိုးသားသားဖြစ်တာတွေရှိတယ်လို့ပဲရိုးရိုးသားသားဖြစ်တဲ့ဒီရင်တိုင်းမှုလို့ပါလို့ဖြစ်တယ်လို့ပဲဟို YBS ကိုမအောင်မြင်စေခြင်းနဲ့ပြောကတွေနဲ့ဖန်တီးတဲ့အခက်ခဲတွေလည်းကျမတို့အနေနဲ့ရင်ဆိုင်ပြင်ဆင်နေရတာဖြစ်ပါတယ်။ဒီလိုမအောင်မြင်စေခြင်းနဲ့ကိစ္စမှာနိုင်ငံရေးပြောကတွေပါတယ်လို့ပဲကျမတို့ဒီဟိုအရင်မထသလက်ထက်ကတော့တာဝန်ယူမှုတာဝန်ခံမှုမရှိဘဲနဲ့သူတို့ဒီလိုမျိုးလုပ်ငန်းနဲ့ရပ်တည်နေတဲ့သူတွေကလည်းကျမတို့ဒီ YBS ကိုမအောင်မြင်စေခြင်းနဲ့အထက်ထဲမှာပါဝင်ပါတယ်ဝင်းကြီးဒေါ်နီလာကျော်ကဒဂုံမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စေရပြောတဲ့ပြည်သူစိတ်ပြက် YBS စကားကိုနမိတ်စကားဖြစ်တဲ့အတွက်လက်မခံဘူးလို့ပြောပါတယ်။ဒါကြောင့်မလို့ဦးကျော်စရာရဲ့ပြည်သူစိတ်ရဲ့ YBS ဆိုတဲ့နမိတ်ပြစကားလုံးဒီလိုမျိုးဟိုရည်ရွယ်ချက်ကဟိုစာရင်ပဲရောက်သွားတဲ့စကားလုံးမျိုးကိုကျမတို့လက်မခံနိုင်ပါဘူး။ဒါဒီကိုအချိန်တန်ရင်ပြည်သူကဆုံးဖြတ်ပေးပါလိမ့်မယ်။ပြည်သူကဆုံးဖြတ်သွားမှာဖြစ်ပါလိမ့်မယ်။အဲ့ဒီဘော်တကောမြို့နယ်ကလွတ်တော်ကိုယ်စားလှယ်ဦးကျော်စရာကအရှိတိုင်းဝေဖန်တာကိုလက်ခံသင့်တယ်လို့ပြောပါတယ်။ကျွန်တော် YB အခုလက်ရှိအနေအထားကိုကျွန်တော်တို့ကပြည်သူစိတ်ပြက် YB လို့ပြောတာကိုသူကပြောတာဒီလက်ရှိအနေအထားကိုအရှိကိုအရှိတိုင်းလက်မခံတာကတော့အနာဂတ်အခြေအနေလဲ YBS ကမကောင်းဘူးလို့ပဲကျွန်တော်သုံးသပ်ချင်တယ်ကျွန်တော်တို့အရှိကိုအရှိတိုင်းဝေဖန်တာကိုမှလက်မခံရင်တော့အနာဂတ်တော့လဲအခြေအနေကျွန်တော်သုံးသပ်ချင်ရမကောင်းဘူးအခုကျွန်တော်ထပ်ပြီးတော့လုံးမှာပါ Water Taxi ကျွန်တော်တို့ကအခုပြောသွားရယ်ဝန်ကြီးပြောတယ်အဲ့ဒါစီမံသွားပြီးလုပ်ပြီးလုပ်မယ်ဆိုတော့ဒါကျွန်တော်လုံးဝဆက်ပြီးကောက်ကွက်မှာပါ Water Taxi ကျွန်တော်လက်မခံပါဘူးဒီလိုကိုယ်စားလှယ်ပေါင်း26ယောက်ကအများပြည်သူတည်ယူပို့ဆောင်ရင်းနဲ့ပတ်သက်ပြီးအကြံပြုဝေဖန်တာဟာအစိုးရကိုအပြုတ်တိုက်နေတာမဟုတ်ဘူးလို့အစိုးတင်သွင်းတဲ့ဦးဝေဖြိုးဟန်ကပြောပါတယ်ကိုယ်စားလှယ်တွေကတော့ဒါကတော့ဟိုကိုယ်စားလှယ်တွေကလည်းအများကြီးပဲပြောကျွန်တော်တို့ပြည်သူတွေကအတန်တွေအတိုင်းပဲကိုယ်စားလှယ်ကပြောကြတာပေါ့နော်ဒီပေါ်မှာကျွန်တော်ခုနပြောခဲ့သလိုပဲဝေဖန်မှုတွေဆိုတာကတော့ကိုယ်စားလှယ်တယောက်အနေနဲ့လည်းဝေဖန်မှာပဲလေနော်ကြာရှုံးတယ်လို့ပဲပြောပြောမအောင်မြင်ဘူးပဲပြောပြောမိကတ်တွေကွာခြားတယ်ပဲပြောပြောအဓိကကတော့ဒီဝေဖန်မှုတွေပေါ်မှာအစိုးရအဖွဲ့အနေနဲ့နားလည်ပြီးတော့ကျွန်တော်ပြောခဲ့သလိုပဲဒါအစိုးရကိုကျွန်တော်တို့ကအပြုတ်တိုက်တာမဟုတ်ဘူးတိုက်ခိုက်တာမဟုတ်ဘူးအစိုးရလွှဲနေရင်လည်းပဲပြန်တိတ်လို့ရအောင်ရိုင်းနေရင်လည်းပဲဟာမတ်လို့ရအောင်လို့ဒါကိုကျွန်တော်တို့ကထိန်းချောင်းနေဆိုတဲ့အကြောင်းကိုကျွန်တော်ပြောခဲ့ပြီးဒါကြောင့်ကိုယ်စားလှယ်တွေပြောတဲ့ဟာအစိုးရကိုထိန်းချောင်းနေတဲ့ဘောနဲ့ပြောတာပါ YBS အစိုးကိုဆုံးဖြတ်တဲ့ဒီနေ့ကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးတွတ်တော်အစည်းအဝေးကိုဝန်ကြီးချုပ်ဦးဖြိုးမင်းသိန်းမတက်ရောက်နိုင်ကြောင်းဖွင့်တိုင်ကြားခဲ့ပါတယ် YBS အစိုးစတင်ဆွေးနွေးတဲ့ပြီးခဲ့တဲ့ AB လ24ရက်နေ့ကစပြီးခွင့်တိုင်ကြားခဲ့တာဖြစ်ပြီးဒီနေ့ထပ်မံခွင့်တိုင်ကြားခဲ့တာဖြစ်ပါတယ်အစိုးကိုဝန်ကြီးဒေါ်နီလာကျော်ကရှင်းလင်းခဲ့ပြီးတဲ့နောက်လွှတ်တော်ကအတည်ပြုကြောင်းကြေညာခဲ့ပါတယ်ခင်ဗျာ